မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာဖုန်းပိတ်ထားပြီးတော့ကင်မရာနဲ့ဗီဒီယိုလျှို့ဝှက်စွာရိုက်ကူးနည်းလေးကိုကျွန်တော်မျှဝေတင်ပြသွားမှာဖြစ်ပါတယ်တခါကိုဗီဒီယိုရိုက်နေတာကိုတခြားသူများမသိစေချင်တဲ့အခါမျိုးမှာအသုံးဝင်မှာဖြစ်ပါတယ် application ကို Google Play Store မှာတွားပြီးတော့ယူရမှာဖြစ်ပါတယ် Play Store ထဲကိုဝင်လိုက်ပါခင်ဗျာပြီးရင်ဟောဒီ application လေးတွေရှာတဲ့ search bar နေရာမှာrecord video and background လို့ကျွန်တော်တို့ရိုက်ပြီးတော့ရှာမှာဖြစ်ပါတယ် record video and background လို့ရိုက်ပြီးတော့ရှာလိုက်ပါခင်ဗျာဟောဒီ application လေးဖြစ်ပါတယ်ဒီနေရာမှာကျွန်တော်က install သွင်းပြီးသားဖြစ်တဲ့အတွက်ကြောင့် open ဆိုပြီးတော့ပေါ်နေတာဖြစ်ပါတယ်မိတ်ဆွေတို့ဖုန်းထဲမှာတော့ open နေရာမှာ install ဆိုပြီးတော့ပေါ်နေမှာဖြစ်ပါတယ်ခင်ဗျာမိတ်ဆွေတို့ကတော့ install button ကိုနှိပ်ပြီးတော့ဖုန်းထဲကို install သွင်းလိုက်ပါapplication နဲ့ကိုဝင်လိုက်ပါခင်ဗျာဒီလိုပေါ်လာရင် next ကိုနှိပ်လိုက်ပါပြီးရင်ဒီနေရာမှာလည်းပဲ next ကိုနှိပ်လိုက်ပါခင်ဗျာ finish ကိုနှိပ်လိုက်ပါဒီလိုမျိုးလုပ်ပြီးရင်တော့ကျွန်တော်တို့အပေါ်ရက်က setting ကိုဝင်မှာဖြစ်ပါတယ်ဒီ slash camera ဆိုတဲ့နေရာမှာကျွန်တော်တို့ကရှေ့ camera ကိုပဲသုံး back camera ကိုပဲသုံးကျွန်တော်တို့သုံးလို့ရပါတယ် video resolution ကိုလည်းပဲကျွန်တော်တို့ရွေးလို့ရပါတယ်ခင်ဗျာ1080ဒီမှာ2160ကိုကြိုက်တယ်လို့ရွေးလို့ရပါတယ်ကျွန်တော်ကတော့1080ပဲထားလိုက်ပါတယ်ပြီးရင်တော့ဗီဒီယိုရိုက်တဲ့ဟောဒီနေရာလေးကိုဝင်လိုက်ပါone name ဆိုပြီးပေါ်လာပါလိမ့်မယ် okay ကိုနှိပ်လိုက်ပါ file using the app ဆိုတော့ဝင်ရမှာဖြစ်ပါတယ်ပြီးရင်ဒီနေရာမှာ allow ခွင့်ပြုပေးရမှာဖြစ်ပါတယ်ဒီနေရာမှာလည်းပဲ file using the app ဆိုတော့ကိုရွေးလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ဒီ hidden camera ကိုအသုံးပြုလို့ရပြီဖြစ်ပါတယ်ဟောဒီနေရာလေးကိုဝင်လိုက်ပါဒါဆိုရင်ဗီဒီယိုဟာစတင်ပြီးတော့ရိုက်ကူးနေဖြစ်ပါတယ်ဒီမှာလည်းပဲ notification ပြနေဖြစ်ပါတယ်ခင်ဗျာသူရိုက်ကူးထားတဲ့ဗီဒီယိုတွေကိုလည်းပဲဒီနေရာမှာသိမ်းထားပေးမှာဖြစ်ပါတယ်ကျွန်တော်တို့ဝင်ကြည့်လို့ရပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့ဖို့ကျွန်တော်တို့ကင်မရာကိုပိတ်ပြီးတော့ရှုပ်ဝက်စွာဗီဒီယိုဘယ်လိုရိုက်ရမလဲဆိုတော့မိတ်ဆွေတို့မျှဝေတင်ပြလိုက်ရပါတယ်ခင်ဗျာဗီဒီယိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ